ကျွန်တော်အနေနဲ့တော့ Academy နဲ့ပတ်သက်ပြီးတော့ထွေထူးရင်ခုန်တာမျိုးတော့မရှိပါဘူး Academy ရမယ်ညီကောင်မောင်နှမတွေကိုတွားပြီးတော့ကျွန်တော်တွားအားပေးမှာပါဗျ ကျွန်တော်ကြားတာတော့အများကြီးပဲဗျာဒါပေမဲ့အဲ့တည်းကပြောမယ်ဆိုလို့ရှိရင်တော့ Fighter ထဲမှာဆိုကျွန်တော်ဦးစင်းရမမောင်ကျွန်တော်ကြားထားတယ်ပြီးတော့ Sakura ထဲမှာဆိုလို့ရှိရင်လည်းအခြားဒီ Tower MB တို့ပြီးတော့ခြားကားလည်းကြားပါသေးတယ်ဟို Driver ထဲမှာဆိုလို့ဦးစင်းရမမောင်ကြားတယ်ကိုပိုင်းကြားတယ်ဟိုစက်ကားထဲမှာလည်းအများကြီးကြားတယ် Driver ထဲမှာလည်းအများကြီးကြားသူ့ဆောင်တွေမှာလည်းအများကြီးကြားတယ်အဲ့တော့တကယ်တကယ်ကတော့ဟို Academy ပွဲရောက်တော့မှပဲဘသူရသွားလဲဆိုတော့သိမှာပေါ့ကြားတာတွေတော့အများကြီးပါတယ်ဟိုကျွန်တော်ကတော့ဒီနှစ်မှာကျွန်တော်အဲ့ရင်ကိုဟိုအမဲရောင်သူမဟုတ်ကျွန်တော်ဘယ်လိုပြောရမလဲညီညူအောင်ပေါ့အဲ့လိုမျိုးကျွန်တော်စဉ်းစားထားပါတယ်ကျွန်တော်အခုချိန်ဒီအားပေးနေကြတဲ့အတွက်ပရိသတ်တွေအားလုံးကိုထူးပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ပရိသတ်များအားလုံးနဲ့ဆက်ဆက်ရရဆင်ပြေချုံးမွေးကြပါစေလို့ဆုတောင်းပေးချင်ပါတယ်ပြီးတော့လာမယ့်အချိန်မှာလည်းအန်ရယ်ကင်ပေးရှင်းစွာနဲ့ပျော်ပျော်ရွှင်ရွှင်နဲ့တချမ်းရက်တီကိုဖျက်ဆီးနိုင်ပြီးတော့နှစ်သစ်မှာစိတ်သစ်လူသစ်နဲ့အဆက်ဆက်ရရအားလုံးအောင်မြင်ကြပါစေဆင်ပြေကြပါစေလို့ဆုတောင်းပေးပါတယ်